့ဗီဒီယိုဆောင်ရပေးနေတဲ့ပြည်သူများလည်းမင်္ဂလာပါရှင်။ဒီနေ့ဒီနေ့ဆုံးဖြတ်ထားတဲ့ပုံစံလေးအရဆိုလို့ရှိရင်အခုမင်္ဂလာပွဲတွေနဲ့အခုသိရောတယ်။ဘူဂျိုးလိန်နံပါတ်ရှယ်ပုံစံလေးကိုပြပါရှင်။